ကျွန်တော်တို့ Beaver Revolution PIA Army PIA ကိုဒါပူးပေါင်းလာတဲ့ကျွန်တော်တို့ပြည်သူဗတ်တော်သားအဲတက်ကြကြီးတယောက်ဖြစ်ပါတယ်နာမည်လေးနဲ့အကိုကြီးယာတုလေးကိုမိတ်ဆက်ပေးပါဦးဟုတ်ကဲ့ကျွန်တော်နာမည်ကတော့ဂျောင်းနိုင်ပါယာတုကတော့တက်ကြကြီးပါတက်ကြကြီးနော်ဟောဘယ်မှာတာဝန်ထမ်းတာလဲကျွန်တော်အမှတ်ကိုလေးရှိဆောက်လုပ်ရေးတပ်ခွင့်အင်ဂျင်နီယာနေပြီးတော့မှာပါနေပြီးတော့မှာနော်ဟုတ်ကဲ့ကိုကြီးကိုကြီးရဲ့ကိုပိုင်နံပါတ်လေးပြောပြပါဦးကျွန်တော်ကိုပိုင်မှာကတော့တောင်းဘူး466993ဖြစ်ပါတယ်466993เนาะဟုတ်ကိုကြီးဟိုဟာဒီပေါ့စစ်တပ်ကသူစအစစ်ဒီအခြေခံလေးကြီးစတက်ခဲ့တဲ့အခုနှစ်လေးနဲ့ကျောင်းနံပါတ်နေရာလေးနဲ့ဟိုဟာလေးကိုမိတ်ဆက်ပြပါဦးဟုတ်ပါခင်ဗျာကျွန်တော်စစ်တပ်ထက်ရောက်လာတော့စဝန်တာတော့2012ခုနှစ်9လပိုင်းပါခင်ဗျာတက်ခဲ့တဲ့ကျောင်းကတော့စက္ကတအစ်စ်ပေါ့စစ်ခြေကံဒီအမှတ်စ်စစ်ခြေကံဒီကြည့်တက်ပေါ့ဖောင်ကြီးဖောင်ကြီးပါပါဟုတ်ကဲ့ကျေးဇူးပါကိုကြီးရဲ့မိသားစုဝင်လေးတွေနဲ့မိတ်ဆက်ပေးပါဦးကိုကြီးကျွန်တော်ရဲ့ဖေကတော့ဥက္ကမောင်ပူပေါ့အမေကတော့ဒေါ်မြတ်တန်းကြီးဖြစ်ပါတယ်ဟုတ်ကဲ့ဟိုဟာကိုကြီးအမျိုးသမီးရှိလားဟုတ်အမျိုးသမီးရှိပါတယ်ဟုတ်အမျိုးသမီးနာမည်လေးမိတ်ဆက်ပေးပါဦးအမျိုးသမီးနာမည်ကတော့မဆိုးသေးပေါ့မဆိုးသေးနော်အတက်ကရောကိုကြီးအတက်ကတော့28ရော28အကိုကြီးက20နဲ့29နော်ကိုကြီးဟုတ်အခုလိုကျွန်တော်တို့ဒီ BIA ကိုဒီစုဘက်ကိုဒါခေါ်လုံလာတဲ့အတွက်ကိုကြီးကိုလည်းဝမ်းမြောက်စွာဂုဏ်ယူပါတယ်ကျွန်တော်လည်းဝမ်းမြောက်စွာဂုဏ်ယူပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့